အမျိုးသားနှင့်အထိမ့်အမှတ်အနေနဲ့မြမဆက်သွယ်ရေးလုပ်ငန်း MPT ကစေတနာဝန်ထမ်းတွေဟာ နိုဝင်ဘာ 16 ရက်နေ့ကရန်ကုန်ပြည်သူ့ဆေးရုံကြီးအမျိုးသားတွဲလှူဌာနမှာစုပေါင်းတွဲလှူဒန်းခဲ့ကြပါတယ်။ MPT ဟာဒီတရက်တည်းမှာတင်တနိုင်ငံလုံးအတိုင်းအတာနဲ့ဝန်ထမ်းအယောက် 400 ကျော်တွဲလှူခဲ့ကြတာဖြစ်ပါတယ်။ရန်ကုန်ဆေးရုံကြီးမှာ MPT ဝန်ထမ်း 69 ယောက်တွဲလှူဒန်းခဲ့ကြတာဖြစ်ပြီး MPT စေတနာဝန်ထမ်းတွေတွဲလှူသလိုပဲ အားလုံးလာရောက်လူတန်းကြဖို့ဖိတ်ခေါ်ခဲ့သူကဦးမိုးသူရပါ။နေ့စဉ်နဲ့အမျှဒီသွေးတွေကလိုအပ်နေတယ်ပေါ့နော်။ဒီလိုလိုအပ်နေလိုအပ်ချက်ရှိနေတဲ့ဒီလူတွေအသက်ကယ်ဖို့အတွက်လိုအပ်ချက်ရှိနေတဲ့သွေးဌာနတွေမှာဒီကျွန်တော်တို့ဒီ MPD စေနာဝန်ထမ်းတွေကသွေးလှူဒန်းတယ်လို့ပဲပေါ့နော်။အခြားသွေးလှူဒန်းနိုင်တဲ့လူတွေကလည်းဒီလိုဒီသွေးလှူဒန်းမှုတွေပြုလုပ်နိုင်မယ်ဆိုရင်သွေးလိုအပ်နေတဲ့လူနာတွေအတွက်ပုံမှုအဆင်ပြေလာမှာဖြစ်တဲ့အတွက်ဒါကျန်တဲ့ကျွန်တော်တို့ MPD စေနာဝန်ထမ်းသွေးလှူဒန်းတယ်လို့ပဲကျန်တဲ့လှူဒန်းနိုင်တဲ့ပြည်သူတွေကလည်းသွေးလှူဒန်းမှုအတွက်ကျွန်တော်တို့အနေနဲ့တိုက်တွန်းဆန္ဒပြုလိုပါတယ်။ရန်ကုန်ဆေးရုံကြီးအမျိုးသားတွဲဌာနကပါမောက်ခဒေါက်တာတီတာအောင်ကတော့ CSR လုပ်ငန်းတွေလုပ်ကင်နေတဲ့ပြည်ဝချမ်းသာတဲ့ကုမ္ပဏီတွေဟာတွဲလှူဒန်းမှုတွေလုပ်ကြပေမဲ့ဆက်သွယ်ရေး operator တဲမှာတော့ MPT ကပဲလာရောက်တွဲလှူသေးတယ်လို့ပြောခဲ့ပါဗျာ။ကျွန်တော်တို့ဆီမှာဆို airline တွေလည်းလာလှူပါတယ်။ဘန်တွေလည်းလာလှူပါတယ်။အခုလိုမျိုးဒါ MPT ကတော့ဒီဟို operator တဲမှာတော့ MPT တယောက်ပဲလှူပါသေးတယ်။ကျွန်တော်ကတော့ဘန်တော်များများအကုန်လုံးနေနေလှူပါတယ်။ကျွန်တော်ဆီမှာတို့ CSR အနေနဲ့လှူတဲ့ group donation နဲ့မှာလူငွေရရလှူတာရှိရယ် religious ရလှူတာရှိရယ်ကျန်ပညာရေးရလှူတဲ့ကလေးတွေရှိရယ်နောက် business ရှိရယ်ဆိုရင် business ကတော့ဆက်မှာတင်ပါတယ် 2/3 လောက်ကတော့ organizing လုပ်တဲ့အချိန်မှာ 2/3 လောက်ကတော့ CSR program အနေနဲ့ organize လုပ်တာပါ။အခုလာရောက်တွေးလှူဒန်းခဲ့ကြတဲ့ MPT ကစေတနာဝန်ထမ်းတွေကတော့တွေးလှူရလို့ဝမ်းသာပီတိဖြစ်တယ်လို့ကျန်းမာနေတွေ့တွေးလှူသွားမယ်လို့လည်းပြောဆိုခဲ့ကြပါဗျာ။ဘာလို့ဆိုလို့ရှိရင်တော့မားတိလှူပြတယ်ပေါ့နော် MPT အလုံးမောင်ရှိကြအောင်ရှိပြ။ကျွန်တော်တို့အခုမြေနေတဲ့ခါမှာအခုအရန်ကိုတွေးတွေလိုအပ်နေတယ်ပေါ့နော်။လိုအပ်တော့အပြင်မှာဆိုလို့ရှိရင်ခလုံးကိုပတ်စံပေးပြီးရွယ်နေရတဲ့ခါမှာဒီလိုမျိုးလှူလိုက်ပြီးအများကိုအဆင်ပြေသွားတယ်ပေါ့နော်။အဲ့ဒါကြောင့်ဆိုလို့ပြီးတော့ဒီကိုယ့်ရဲ့သွေးတောင်သူတစ်ပါးအသက်ရှင်ရတဲ့ကြောင့်ကျွန်တော်တို့ဒီလိုပြင်ဖြစ်တာပါ။ကျွန်တော် MPT မှာတာဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိုတော့ကျွန်တော်အပြင်မှာတောင်းဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိုတော့ကျွန်တော်တို့ဒီလိုပြင်ဖြစ်တာပါ။ကျွန်တော် MPT မှာတာဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိုတော့ကျွန်တော်အပြင်မှာတောင်းဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိုတော့ကျွန်တော်အပြင်မှာတောင်းဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိုတော့ကျွန်တော်အပြင်မှာတောင်းဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိုတော့ကျွန်တော်အပြင်မှာတောင်းဝန်ထမ်းဆောင်နေသေးတယ်။တော့ MPT ကကလန်းသမားတွေဒါနာတွေကိ